ลมิงลาวาชินดีเนมาร์สุเมกาเยคูโตโตปยาบิดามาผิดบาเรชินปรมาซงเนเนเยคูโกอังแกนิถั่วตวออนด้วยเซมนิลาวยีเอเนซินทาบิบาเรပြီးတော့ရေကူမှာကက်နေတဲ့အမိုက်လေးတွေနဲ့တဲလေးတွေပြောင်းသွားအောင်အတွက်ငါးခါ၆ခါလောက်ရေစေးပေးပါတယ်ပြီးတော့ငရုတ်သီးစိတ်နဲ့ငယ်ပြုတ်ပေးပါမယ်ငပိနေငယ်ကိုလည်းမိခင်ပေးပါမယ်စိတ္တရေခုကိုရင်းနှီးပူနဲ့10မိနစ်ခန့်စိမ့်ပေးပါမယ်ရေကူတုတ်တာမှထဲဖို့အတွက်တက်သွန်နီခင်းကျင်သည်ရှောက်ရွယ်နနံမင်းတမရသီးတို့ကိုဆင်းသစ်ပြထားပေးပါမယ ပြုတ်ထားငရဲ့သီးစိမ်းကိုစားအချုံမုံကြက်သွန်ဖြူกินထားတဲ့ငပိထည့်ပြီးညက်သွားတဲ့ဒီထောင်ပေးပါမယ်တော့ပို့တဲ့ဆင်သိပြင်ထားတဲ့တစားပလာရီထည့်ပြီးသွားရင်တော့ချုံမုံနဲ့ငယ်ငံပြာရီနဲ့ငယ်တံမြာရီနဲ့ငယ်ရုပ်ကောင်းမုံနဲ့ငယ်ကိုထည့်ပြီးသွားရင်တော့တမောင်ရောပြီးနေပြီးလိုက်ပါမယ်